ဒီနေ့ Microsoft Excel lesson 7ပေါ့နော်ဒီနေ့ဘာပြမှာလဲဆိုလို့ရှိရင်လာတွေရဲ့အမိလေးတွေကိုဆိုတော့ဒီ Microsoft Excel ဒီ Excel ကိုအသုံးပြုလဲပြီးတော့ graph တွေဆွဲမှာပေါ့နော်graph တွေဘယ်လိုဆွဲမလဲဆိုတာကိုဒီနေ့ရှင်းပြမှာပါပထမဆုံးဒီလာတွေအမိပေါ့နော်လာပေါ့နော်ဒါလာဟိုမှာဥစဉ်မှာလာတွေထည့်ပဲပေါ့နော် January စရင်ပဲJanuary ပြီးတော့ရှင်ဒီမှာဒီပေါ်မှာ select လေးတစ်ချက်ဒီ edit ဖြစ်ပါလားနဲ့မောက်ကလေးကိုဒီမှာ handle လေးပေါ်မောက်ဆွဲတင်မယ်ဒီမှာလည်းဥစဉ်ဒီမှာ copy ကိုဆွဲပြလိုက်မယ်သူကလာလေးပေါ်တယ်နော်ပြီးတော့ရှင်ဒီမှာ ဝင်ငွေပေါ့နော်ဝင်ငွေဆို income ပေါ့ income ဆိုဝင်ငွေပေါ့နော်ဝင်ငွေမှာဝင်ငွေဥစဉ်ထည့်လိုက်မယ်နော်ဒါဝင်ငွေတွေအကုန်လုံးဖြစ်ပြီးသွားပြီပေါ့နော်ဝင်ငွေတွေဖြစ်ပြီးသွားလို့ရှင်ဒါ graph ဆွဲခြင်းတဲ့ဟာကိုyou know ဒါဒီဟာ graph ဆွဲခြင်းတာကိုyou know select ပေးလိုက်မယ်နော် graph ဆွဲခြင်းတာ select ပေးလိုက်ပြီးတော့ဟိုအပေါ်မှာ file ပြီးမှာ home ရှိမယ် home က insert ရှိမယ်insert ထဲဝင်မယ်နော်ဒီမှာ chart မှာဒီမှာ column ဆိုရှိတယ်အဲ့ဒီ column လေးကိုတစ်ချက် click လိုက်လို့ရှိရင်အများကြီးပေါ်လာပြီအဲ့ဒီကိုကြိုက်တဲ့ column တစ်ခုကိုရွေးလိုက်မယ်နော်ဒီ column လေးကြိုက်လို့ရှိရင်ဒီ column လေးကိုရွေးလိုက်မယ်ဒီမှာ column လေးပေါ်လာနော်ဒီဟာလေးကိုရွှေ့ခြင်းလို့ရှိရင်ဒီဇက်အကွက်ကလေးပေါ့နော်ကိုရွှေ့ခြင်းလို့ရှိရင်ဘေးနားကိုဆွဲရွှေ့မယ်နော်ဒီလိုကိုဆွဲခြင်းဒီပေါ်လေးကို mouse ကလေးတင်တယ်ဒီမှာ mouse ကိုဒီပေါ်ဆွဲတဲ့အခါမှာမြားလေးပဲလေးနဲ့ပြတယ်နော်အဲ့လေးပဲလေးနဲ့ပြနေလို့ရှိရင်ဆွဲခြင်းရအောင်ဆွဲလို့ရတယ်ဟုတ်ပြီဒီဟာလေးကိုဒီ graph လေးကိုနည်းနည်းထက်ချဲ့ခြင်းလဲဆိုလို့ရှိရင်ဒီ mouse ကလေးကိုဆွဲတင်လိုက်မယ်ဒီ down လေးဆွဲတဲ့အခါမှာဒီမြား level ပေါ့နော် level arrow လေးပြနေလို့ရှိရင်သူဖိတယ်ပဲကိုဆွဲခြင်းတော့ချဲ့လို့ရတယ်နော်ခုတစ်ခါဒီအတွင်းထဲရှိတဲ့ဒါဒီ graph ကိုအယောင်ပြောင်းနေခြင်းမှာ chart style မှာကြိုက်တဲ့အကြောင်းလေးထည့်လို့ရနော်နောက်ကဒီမှာအောက်ကနေအများကြီးအောက်ဆိုင်များလေးကို click လိုက်ခြင်းမှာအများကြီးထွက်ကြလာနိုင်မယ်အဲ့ဒီကနေကိုလိုချင်တဲ့ဟာတွေကိုပြောင်းချင်လို့ရတယ်ကိုကြိုက်တဲ့အကြောင်းပုံစံမျိုးလေးကိုဒီမှာအကြောင်းလေးကိုပြောင်းလို့ရနော်နောက်ကဒီမြင်ကွင်းကိုဥစဉ်ပြောင်းမယ်ပေါ့နော်ဒီမြင်ကွင်းကိုပြောင်းမယ်ဆိုရင်ဟိုဒီမှာ chart layout ထဲမှာဥစဉ်မြင်ကွင်းကိုကြိုက်တဲ့မြင်ကွင်းတွေဥစဉ်ပြောင်းလို့ရတယ်နော် chart layout ထဲမှာဥစဉ်ပြောင်းလို့ရတယ်ဒီမြင်ကွင်းတွေကိုလိုချင်တဲ့ပုံစံမျိုးပေါ့နော်chart layout ကနေlayout ပြောင်းပြီးလို့ရပါတယ်ဒီ income ဆိုတဲ့စလုံးလေးကိုတည်တံ့ရွှေ့ကျင်လို့ရှိရင်တော့ဒါလေးကိုရွှေ့တယ်ဒီဟာလေးကိုကိုလိုချင်နေမှာမောက်ကလေးမျိုး select ဖြစ်နေကြမှာမောက်ကလေးတင်လိုက်ပြီးမြားပေါ်လို့ရှိရင်ကိုလိုချင်နေရမှာဒါဆွတ်ရွှေ့ရနော်နောက်တစ်ခါကျလို့ရှိရင်ဒီမှာလာလေးရှိမယ်ဒီမှာ income ဆိုတာရှိမယ်ဒီမှာဒါလေးကိုဘေးကဒီစလုံးလေးတွေကိုအမဲအောင်လေးဖြစ်နေတယ်အဲ့ဒါအကြောင်းပြောင်းနေလို့ရှိရင်ဒီကောင်ကိုဒီမှာ click လိုက်လို့ရှိရင်ဒီမှာ box ကလေးပေါ်လာနော်အဲ့ဒီ box ကလေးကဒီမှာအေးအကြည့်ကိုနှိပ်လိုက်ရင်ဒါလေးစလုံးလေးကြီးလာတယ်နော်ကြီးလာနော်စလုံးလေးကြီးလာတယ်ပေးကျင်လို့ကျွန်တော်အေးသေးလေးကိုနှိပ်နေစလုံးလေးသေးပါနော်အဲ့ဒီစလုံးလေးအယောင်ချက်ညင်တော့မှအေးအောက်ကအောက်မှာဒီမှာပုံမှန်တိုင်းဆို automatic ကအမဲအောင်ဖြစ်နေပြီနော်အနီအောင်ပြောင်းညင်မှာအနီလေးကိုရွေးပြတော့နော်အနီအောင်ပြောင်းရနော်နောက်ကဒီ graph လေးကိုချမ်းမယ်ဒီ graph လေးကိုချမ်းတော့ဒီ bound ပတ်လေးကိုစဉ်ဘောဒီ bound ပတ်လေးအားလုံးကိုအယောင်ထည့်မယ်ဆိုရှင်ဒီမှာကြိုက်တဲ့အယောင်နော်အဝါထည့်ရင်ဒီမှာအဝါအောင်ထည့်လိုက်မယ်နော်ဒါဆိုရင်ဒီ graph လေးတခုဆွတ်တတ်သွားပြီကိုဒီ graph ကိုမကြိုက်ဘူးလားဒီမကြိုက်ဘူးဆိုလို့ရှိရင်ဒီ graph ကို keyboard အကုန် active ဖြစ်နေတဲ့အချိန်မှာ delete နှိပ်လိုက်မယ်နော်နောက်ကဒီနောက်တစ်ခုပြန်ဆွတ်ပြမယ် select ပြင်မယ် select ပြင်မှာ insert ထဲဝင်မယ် line နဲ့ဆွဲကြည့်ရင်ဒီမှာ line ကိုဝင်မယ်ကိုကြိုက်တဲ့ line ပြင်မယ်နော်ဒါလည်းခုနတိုင်းပဲပြောင်းလို့ရတယ်နော်ခုနတစ်ခုသဘောပေါက်ရင်ဒါလေးလည်းနောက်လုတ်တတ်သွားမကြိုက်ရင် delete insert ထဲဝင်မယ်ဒါစဝိုင်းပုံနဲ့ဆိုရင်ဒီမှာစဝိုင်းပုံတစ်ခုရွေးလိုက်မယ်နော်ဒါစဝိုင်းပုံဖြစ်ဒါအကုန်လုံးဆွဲပြီးကျင်းလိုက်ရင်ဒီလိုပုံပေါ်ပါနော်ဒီကတစ်ခုကိုဆွဲထုတ်ပြမယ်ဆိုရင်ဒါမောက်လေးနဲ့ဆွဲပြီးတော့ဖိလိုက်မယ်ဒီတစ်ခုကိုဆွဲထုတ်တာပေါ့နော်ဒါလိုချင်တဲ့ဟာကိုဆွဲထုတ်လို့ရတယ်နော်ကြိုက်တဲ့အရာဟာလေးကိုဆွဲထုတ်ရတယ်ပြင်ပြန်ထည့်လို့ရတယ်ဒီစဝိုင်းနဲ့ခုနတိုင်းပဲဦးဇင်းတို့ဒီပေါ့နော်အများကြီးဒါလိုလည်းပြောင်းလို့ရတယ်နော်အယောင်လေးပါလေးဦးဇင်းတို့ထည့်ချင်တဲ့အယောင်လေးပုံစံမျိုးထည့်လို့ရတယ်ဒီမှာ၄ယောက်ကလည်းဒါလေးခုနပထမပြတာနဲ့သဘောတရားအတူတူပါပဲเนาะဒါကိုယ့်ကိုထပ်ပြောင်းလို့ရဒါတစ်မျိုးတက်လို့ရှိရင်ဒါကျန်တဲ့ဟာလေးပါတက်တယ်အကုန်လုတ်တက်ပါเนาะဒါဒီလိုအကုန် active ဖြစ်နေကြ keyboard က delete key ကိုနှိပ်လိုက်ရင်အကုန်ပြတ်သွားမယ်เนาะဒါဆိုဦးဇင်းတို့ဒါလေးဒါ area ဒီမှာအကုန်လုံး select ပြင်မယ်ဒီ area ဆိုတော့ဆိုရင်တို့ area ပုံလေးနဲ့ပုံမှာเนาะတခုလောက်နမူနာကြည့်ဒီလိုမျိုးပေါ်နေမှာဒါလေးမှာဆိုရှင် chart style မှာလည်းအယောင်လေးပြောင်းမယ်ဒီမှာ chart layout မှာလည်းကိုပြောင်းရင်ပြောင်းမယ်မကြိုက်ဘူးဆိုရင်delete ပေါ့နော်နောက်တစ်ခုထပ်ပြမယ်ဒီ scatter ဆိုတော့သူကအဆက်ကလေးနဲ့ပြောင်းပေါ့နော်ဒီလိုမျိုးဥမာဒီလိုမျိုးလေး line နဲ့ပြောင်းပေါ့နော်ဒါလေးခုနတိုင်းပဲပထမဟာတစ်မျိုးတက်လို့ရှင်ဒါလေးကျန်တာလေးအကုန်လုတ်တက်တယ်နော်မကြိုက် keyboard က delete ကိုနှိပ်လိုက်မယ်နော်နောက်တစ်ခါဒီမှာကျရင်အားသားထဲမှာကျတော့လည်းအများကြီးအခြား style တွေကိုရွေးဆွဲရရတယ်နော်
ဆိုတော့ဒီမှာဥစ္စာဒီပုံလေးတစ်ခုရွေးလိုက်မယ်နော်ဒါမှမဟုတ်ဆိုဒီလို style ဖြစ်သွားမယ်ဒါလည်းအတွင်းလေးကဒီသူ့ရဲ့ဒီ graph ပုံစံလေးကိုပဲဥစဉ်ပြောင်းမဆိုရင်မှပြောင်းလို့ရတယ်နော်ကြိုက်တဲ့ပုံလေးဥစဉ်တို့ပြောင်းလို့ရတယ်နော်ဒီမှာ၄ယောက်မှလည်းဥစဉ်တို့ဒီမှာအများကြီးပြောင်းလို့ရတယ်ဒါကိုမကြိုက်ဘူးဆိုလို့ရှိရင်တော့ဒီကောင်လေးဟိုဒီမှာ select ဖြစ်နေတဲ့အချိန်မှာ keyboard က delete နှိပ်လိုက်မယ်နော်ဒါဆိုသဘောပေါက်သွားပြီနော်ခုတစ်ခါဒီကို income da ဝင်ငွေထွက်ငွေလက်ကျန်ငွေအဲ့ဒါလေးဥစဉ်ဒီသူတို့ရဲ့ကိန်းကနန်းရဲ့တန်ဖိုးတွေကို data လေးတွေကိုတန်ဖိုးလေးကိုဖော်ပြတဲ့ဟာကိုရှင်းပြမှာနော်အဲ့ကြောင့်ဒီမှာ income ပြောချင်တော့အောက်ဘိုးပေါ့နော်အဲ့ဒါတော့ထွက်ငွေပေါ့နော်ထွက်ငွေဆိုရင်ဒါလက်ကျန်ပေါ့လက်ကျန်ဆို balance လက်ကျန်ငွေပေါ့နော်အဲ့ဒါဒီမှာအောက်ကိုဥစဉ်ဖြည့်လိုက်မယ်ဒီမှာဒါကုန်ကျငွေတွေထွက်ငွေတွေဥစဉ်ဒီမှာဖြည့်လိုက်ပြီနော်ဒါတစ်ခုချင်းလိုက်ပြီးတော့ဖြည့်သွားမှာနော်ဒါလက်ကျန်ငွေကြာချင်းဒါ formula လေးရေးလို့ရတယ်ညီမပထမဆုံး formula ရေးမယ်ဆိုညီမချင်းရေးရမယ်ရေးပြီးတော့ဒါဟိုတော့ဆိုတော့ဒါ B2 ပေါ့နော်ဒါ B2 ဆိုတာဒီဘက်ကိုပြောနော်ဒီမှာ B2 ဘက်ပြောတာ B2 အနှုတ်ဘာကောင်းဆို C2 ပေါ့ C2 B2 အနှုတ် C2 ဆိုလည်းကို enter ခေါက်လိုက်မယ်300ပြားနော်အဲ့ပေါ်မောက်ကလေးဆွတ်တင်လိုက်ပြီးတော့အောက်ကို copy ဆွတ်ချလိုက်မယ်အကုန်လုံးသူဖြည့်ပြီနော်အဲ့ဒါဒီကိန်းကနန်းလေးတွေကိုဥစဉ်ဒီဟာလေးတွေကိုဒီမှာ copy ဒီ income အောက်ကို balance ဆိုတာကိုဥစဉ်တစ်ဖက်ကိုပြန်ဆွတ်ကျင်တော့အကုန် select ပေးမယ်နော် select ဒီပေါ်လေးကိုမောက်ကလေးဆွတ်တယ်အပေါင်းလုံးတာပေါ်နေတဲ့အချိန်မှာ keyboard control key ကိုနှိပ်တာပေါ့နော်နှိပ်လိုက်ပြီးကိုလိုချင်တော့3ခွက်ဆို3ခွက်ပေါ့နော်လို့ဆွဲပြီးတော့မောက်ကိုအရင်လွှတ်မယ် keyboard ကိုလွှတ်မယ်ဒါဆိုမှ copy ဖြစ်သွားနော်ဒီ income ခွက်မှာဟောဒီတန်ဖိုးတွေပြမယ်အဲ့ဒါဒီ income အကွက်ကလေးမှာတန်ဖိုးတွေကို data ဒီပေါ်ပုံစံမျိုးလေးနဲ့ပြမှာနော်သူတန်ဖိုးကိန်းကိုပြချင်ဒီမှာအရင်တော့ဒီကောင် select ပေးထားမယ် in software ဝင်မယ်ဟောဒီမှာ line ကိုတစ်ချက်ယူလိုက်မယ်နော်ပြီးတော့ဒီမှာဆိုရင်မှာ data rate ပေါ့နော် data rate မှာဆိုရင်ဒီမှာပေါ်ကျင်တဲ့ဟာကိုရေးရမှာဒါဆိုရင်ဒါဆို B2 ပေါ့နော်ဒီကွက်က B2 ကနေလို့ဒီမှာ B30 ထိပေါ်ကျင်တာဆိုဒီမှာရေးလိုက်မယ်ပေါ့နော်ဒါဒီB2 ဆိုလဲဟောဒီအကွက်ကနေပြီးတော့ဒီ B73 ဆိုတဲ့ဒီအကွက်ထိပေါ်ကျင်တယ်ဆိုတဲ့အဓိပ္ပာယ်နော်ဒါပြီးလို့ရှင်ဒီမှာအောက်ကဟာလို့မပြောင်းတော့အောက်ကဟာဒီမှာဒီပေါ်မဲ့နေရာပေါ့နော်အဲ့ဒါကိုသူအောက်မှာပြပြီးသားပြီးရင် okay နှိပ်လိုက်ဒီမှာသူပြပဲနော်အဲ့လေဥစဉ် select ပေးတယ်အမောက်ကလေးအောက်ကို switch ချလိုက်မယ်သူကတန်မှုတွေပြအောက်ကိုမှနောက်တစ်ခါထပ်ပြမယ်နော်အောက်ကိုဆိုတဲ့ကွက်ကို select ပေးထားလိုက်မယ်ဒီမှာ active ဖြစ်နေတယ်ပေါ့နော် active ဖြစ် insert ဖက်ဝင်မယ်ခုနကတော့ဒီ line ကိုသိတယ်ဒီမှာ column ဆိုတာတစ်ခါယူလိုက်မယ် column လည်းခုနကတိုင်မယ်တခါဆိုရင်ဒါဆိုဒီမှာဆိုရင်ဒါ C2 ခေါ်မှာဒီကွက်ဆိုတာ C2 ကွက်ဒီ C2 ကတော့ C13 ထိတာပေါ်မှာဆိုတာဒီမှာရေးပြီနော်ရေးပြီဆို okay ပဲဒီမှာတန်ဖိုးတွေဒီမှာပြကိန်းဒါလိုဒီလို data နဲ့ပြလို့ရှိရင်အောက်ကို switch ချလိုက်မယ်နော် balance ဆိုတာဒီတန်ဖိုးတွေကိုလည်းဥပမာဒီမှာပြနေတယ်ဘယ်ခါကျဒီမှာ insert ဖက်ဝင်မယ်ဒီကကျတော့ win and loss ကနေပြီးတော့သွားမယ်နော်ဒါဆိုဒီကောင်D2 ဖြစ်မှာနော် D2ဆိုရင်ဒီ13ဒီကွက်နဲ့ကွက်ကိုဒီမှာရေးရနော်ဒီမှာအဆက်ကလေးရတော့ဒါဘယ်မှဘယ်ထိပေါ့နော်အဲ့လိုမျိုးပြောတာโอเคနှိပ်လိုက်မယ်ဒီမှာတန်ဖိုးဒီမှာပြမယ်ဒါမောင်းနဲ့ဆွဲပြီးတော့အောက်ထပ်ကိုဆွဲချမယ်တန်ဖိုးပြန်နော်ဒါလိုလေစတိုင်တွေအမျိုးမျိုးပြောင်းလို့ရအောင်နော်ကိုအယောင်လေးဒီမှာထည့်လို့ရနော်ဒါအယောင်လေးကိုယ့်ကိုထည့်ချင်လို့ရတယ်ဒီမှာလည်းဆိုရင်အယောင်လေးကိုကြိုက်တဲ့အယောင်ပေါ့နော်အဲဒါမို့အစိမ်းအောင်ဆိုအစိမ်းအောင်ပေါ့နော်ဒါကိုဒီမှာဆိုရင်ဒီ line တွေလည်းအများကြီးပြောင်းလို့ရပါတယ်ဒီမှာကြိုက်တဲ့အယောင်လေးပေါ့နော်ဒါပြောင်းလို့ရပါတယ်ဒါဆိုရင်ဒါဇာတ်ဘွက်တွေဒါ graph တွေလည်းဆွဲတတ်သွားပြီသူတို့ဒီကိန်းကနန်း data လေးတွေဒါဖော်ပြတတ်ပါပြီနော်ခုတစ်ခါကျတော့ဘာချက်ရှင်းပြမလဲဆိုလို့ရှိရင်ဟောဒီမှာဒီ object ကတော့အရင် page maker မှာသင်ပေးဒီ page maker သင်ခန်းစာမှာပါပါတယ် page maker မှာဆိုရင်တော့ edit ကနေပြီးရှိတဲ့ object ပေါ့နော်အဲ့ဒီ edit ကနေပြီး insert object ထဲမှာဒီဟာနဲ့ insert object သုံးလာနဲ့ဒီဟာနဲ့အတူတူပါပဲနော်ဒါလည်းဒီကနေပြီးပြန်ပြီးတော့ကျန်တဲ့ပုံလေးဒါမှမဟုတ်လို့ရှင်ဒါ Photoshop ကပုံလေးဒါမှမဟုတ် PDF file တွေကလေးဆွဲပြီးတင်တာပေါ့နော်ဒီ page maker မှာသုံးလာတဲ့အတူတူပဲဖြစ်တဲ့အတွက်ထပ်ပြီးမရှင်းတော့ပါဘူးနော် page maker မှာပြန်ကြည့်လိုက်ပါအကယ်အရင်သင်ခန်းစာလေးကိုမကြည့်ရသေးဘူးဆိုရင်ဒီဦးစင်းရဲ့ဒီ Facebook account မှာလာရောက်ပြီးတော့ကြည့်ရှုနိုင်ပါတယ် page maker သင်ခန်းစာလေးမှာဒါရှင်းပြပြီးသားဖြစ်တဲ့အတွက်ထပ်ပြီးတော့မရှင်းတော့ပါဘူးနော်ပြန်ပြီးတော့လုပ်မယ် sim ဒီ equation ကတော့ဒီမှာနောက်တစ်မျက်နှာထပ်ယူရမယ်နော်ဒီ equation ဆိုတာကလည်း page maker မှာရှင်းပြီးသားနော်ဒါပဲထပ်ပြမယ်ဒီ equation ကိုဒီအောက်ကစာအများလေးကိုနှိပ်လိုက်ကြမှာ equation တွေသူငကိုရေးပြီးသားတယ်အဲ့ဒါကိုလိုချင်တဲ့ equation ကိုအလွယ်တကူသုံးလို့ရတယ်နော်ဒီမှာကြည့်
ဒီတခုထပ်တော့မှာဆွဲလိုက်မယ်ဒီမှာ mouse လေးနဲ့ဆွဲယူနော်ဒါဆိုရင်မှာဒီဘောနော် a square plus b square equal to c square ဒါဥစဉ်ကအခြားစလုံးနဲ့အစားထိုးခြင်းတယ်ဘောနော်ဥပမာဆို a နေရာမှာ g square ဆိုရင်ဒီမှာ g လို့နှိပ်လိုက်မနော်ကိုအစားထိုးခြင်းတဲ့အရာကိုဒီမှာအစားထိုးလို့ရပါမနော် g square တော့ h square ပေါ့နော်အဲ့လိုမျိုးကိုယ့်ဖက်ကိုအစားထိုးလို့ရတယ်ဒါဆိုသဘောပေါက်ပါနော်ဒီအပေါ်မှာရှိတဲ့ဒီအဆက်ကလေးဒီမှာ memes ဒီအပေါ်မှာအစိမ်းအောင်အဆက်ကလေးရှိတယ်အဲ့ဒီအစိမ်းအောင်အဆက်ကလေးဆိုတာဒါကို equation ဒီလိုစောင်းလို့ရတယ်ဒီလိုမျိုးကိုလှည့်ခြင်းလို့လှည့်နေတာ rotate လုပ်လို့ရတယ်ဆိုတဲ့အဓိပ္ပာယ်ကိုသာပြနော်ဒါကိုဘောနော်ကိုထားခြင်းတို့ဒါပုံစံမျိုးဒီမှာဒီလိုအထောင်နဲ့ထောက်ရတာကိုကြိုက်တဲ့ပုံစံထောက်ရနော်မကြိုက်ဘူးဆိုရင်ဒီကောင် keyboard က delete နှိပ်လိုက်ပါနော်insert လုပ်ရမယ် equation ကတော့ဒါအစင်းနဲ့သုံးမယ်ဆိုရင် outside မြားလေးကိုသုံးလို့ရွေးပြီးတော့အစင်းနဲ့သုံးလို့ရတယ်နော်တကယ်လို့ကိုယ့်ဘက်ကိုထပ်လို့ရေးချင်တယ်ဆိုရင်တော့ equation ကိုကိုယ့်ဘက်ကိုတက်တက်ရွေးမယ်ဆိုရင်ဒီမှာ equation ကိုအောက်ကဟာအောင်မလို့ဒီ equation ဆိုတဲ့အပေါ်မှာကိုနှိပ်လိုက်ရင်ဒီမှာပုံစံပေါ်လာနော်အဲ့ဒီမှာတရားဥစဉ်လိုလေးဆွဲလိုက်မယ်ဆွဲပြီးတော့ဒီပေါ်မှာအဲ့လိုမျိုးဖြစ်အကုန်မှိန်းနေတာရေးလို့မရဘူးဒီပေါ်မှာချက်ရင် slap ပေးမယ်ဒီမှာဆိုရင် h by y ဒီလိုအပိုင်းငယ်တွေကိုရေးလို့ရပါတယ်ဒီမှာသင်္ကေတလေးလည်းရေးလို့ရနော်ကိုကြိုက်တဲ့ဟာလေးကိုဒီမှာဆန်းပြီးတော့ရေးကြရရင်ဒါတော့ပေါ့အပိုင်းငယ်ဆိုရင်ဒီမှာအပိုင်းမျိုးနော်ကိုဒီတိုင်းအပိုင်းငယ်ရေးချင်တာလားအပိုင်းငယ်ဆိုရင်ဒါဆိုဘာလဲဒါ y by h လို့ရေးချင်တာပေါ့နော်ဒါ y by တက်တစ်ချက်ခုံနှိပ်လိုက်ကြနော် y by 8ရေးမယ်ဆိုရင် y by 8ပေါ့နော်ဒါဆိုရင်ဒါ y by 8ကိုဒီမှာဒီဟာလေးကိုရွှေ့ချင်လို့ရှိရင်ကိုလိုချင်တဲ့နေရာကိုရွှေ့လို့ရတယ်ပေါ့နော်အဲ့တော့ y by 8ဒီလိုမျိုးပေါ့ကိုယ့်ဘက်ကိုကြိုက်တဲ့ equation တွေရေးလို့ရတယ်နော်ဒါမကြိုက်ဘူးဆိုတော့ဒီပေါ်မှာ active ဖြစ်နေချိန်မှာ keyboard က delete နှိပ်ရင်ဒါပြတ်သွားမှာနော်ဒါ equation တွေလည်းရေးတတ်သွားပြီ equation တွေရေးတတ်ပါဒီမှာ waf r ဆိုတာတော့ဒီ exam မှာဦးဇင်းတို့ထည့်ရင်စာတွေပေါ့နော်ဒါထည့်တာနမူနာပြပါမယ်အောက်ဒီမြောက်စိတ်လေးတစ်ချက်နှိပ်လိုက်မယ်ဒီမှာစလုံးပုံစံအများကြီးပေါ်လာအဲ့ဒီကကိုကြိုက်တဲ့ဟာလေးတစ်ခုကိုရွှေ့လိုက်မှာနော်ဒီပုံလေးတစ်ခုကိုဥစဉ်ရွှေ့လိုက်မနော်ရွှေ့လိုက်ပြီးတော့ဒီမှာဥစဉ်အမိလေးကြီးမနော်ဥစဉ်ဒီမှာပွဲလေးကိုဒီမှာရေးမယ်ရေးလိုက်ပြီးတော့ဒီဟာလေးကိုဥစဉ်ထပ်လို့ဒါကိုဒီမှာပေါ့နော်ဒီဟာကိုပြောင်းညင်တာလားကိုပြောင်းညင်တယ်ဒီမှာအကုန်လုံးဒီလိုငြိမ်းသွားတာနော်ဒီမှာငြိမ်းနေပြီးတော့အကုန်ပါကာစာလေးမှမပေါ်တော့ဒီမှာပြီးတော့ဒီမှာအစိမ်းအောင်လေးပေါ်နေချင်မှာဒီမှာဒါလေးအကုန်ကြိုက်တယ်လို့ပြောင်းလို့ရတယ်ဒီမှာစလုံးတွေကိုအများကြီးပြောင်းလို့ရတယ်နော်ဒီမှာပြောင်းလို့ရတယ်ဒါစလုံးတွေကိုကိုယ့်ကိုစိတ်ကြိုက်ဒီမှာပြောင်းလို့ရတယ်နော်နောက်တစ်ခါဒီစလုံးတွေကို effect ပေါ့နော် effect တွေလည်းထည့်လို့ရပါတယ်ဒီစလုံးတွေကို effect ထည့်မယ်ဆိုလို့ရှိရင်ဟောဒီမှာနော်အကွက်ထဲဝင်လဲပြီးတော့ဒီမှာတရားကိုကြိုက်တဲ့ပုံလေးဒီမှာထည့်မယ်နော်ဒီမှာဆိုရင်ဒီမှာကြိုက်တဲ့ပုံဒီမှာဒါဆို sound လေးထည့်ချင်တာလားဒါမှမဟုတ်လို့ရှိရင်အဲ sound မထည့်ချင်လို့ရှိရင်ဒီမှာ sound ပြန်ဖြုတ်မယ်ဆိုလို့ရှိရင်ကိုဒီမှာတရားဆိုမထည့်ချင်ဆိုတော့ရိုးပြန်ယူမယ်နော်ဒီမှာ test effect ထဲမှာကိုကြိုက်တဲ့ပုံပေါ့နော်ကြိုက်တဲ့ပုံစံမျိုးတွေကိုဒီမှာအများကြီးရွေးပြီးတော့ထည့်လို့ရပါတယ်နော်အခုကကိုဝင်ပြီးတော့တစ်ခုချင်း click ကြည့်ပါကိုမကြိုက်ဘူးငကိုတိုင်းပြန်ထားမယ်ဆိုဒီမှာငကိုတိုင်းငကိုအကွက်ကိုပြန်ပြီးတော့ပြန်ရွေးပြရမယ်နော်ဒါဆိုကြိုက်တဲ့ effect တွေလည်းအများကြီးထည့်တတ်သွားတယ်နော်နောက်တစ်ခုကဒီကောင်ကိုနည်းနည်းထပ်ပြီးချက်လိုက်မယ်နော်ဒီစာကိုဘောနော်ဒီအတွင်းထဲမှာဥစဉ်ဒီမှာ check လိုက်နော် click လိုက်လို့ရှိရင်ဒီမှာပေါ်လာတယ်အဲ့ပေါ်လာတဲ့ခါမှာဒီ box ထဲကလည်းခုနကလည်းဒီစလုံးကိုကြည့်ချင်လို့ရှိရင်ဒီမှာကြည့်လို့ရတယ်နော်ဒီမှာဘောနော်sorry ဒီဘေးကိုလွတ်နေနော်ဒီမှာတော့ဒီကောင်ဥစဉ်ဒီမှာကြည့်မယ်ဒီကောင်ဒီစလုံးလေးကြည့်ရင်ဒီမှာဒီအရင်ဆုံးကာစာပေါ့နော်ဒီစလုံးထဲမှာကာစာတွေတို့မိတ်တုံကလေးဝင်သွားပြီဆိုရင်ဒီမှာတစ်ချက် click လိုက်မယ်နော် click လိုက်တဲ့ခါမှာဒီလိုမျိုးပေါ်လာအဲ့ထဲမှာဥစဉ်ဒီမှာပြောင်းလိုက်ရနော်ကြည့်ရင် A ကိုဒီမှာ A ကြီးဆိုဒီမှာစလုံးကိုကြည့်ပါမယ်ဒီကောင်ဘောင်ကတ်ချင်ဒီဘက်ကဘောင်နောက်မှအလဲကအလဲပေါ့နော်ဒီမှာအသေးဆိုရင်ဒီမှာကြိုက်တယ်လို့သိမယ်ဒီမှာစလုံးကအယောင်တွေလည်းဥစဉ်ဒီမှာကြိုက်တယ်လို့ထည့်မယ်နော်ဒီတစ်ခုလုံးအရင်မှာ select ဖြစ်တာမနော်အရင် select ဖြစ်တယ်ပြီးတော့ဒီမှာဆိုရင်ကိုအယောင်တွေလည်းဒီမှာကြိုက်တဲ့အယောင်တွေထည့်မယ်နော်တခုလုံး select မဖြစ်လို့ရှင်တော့မရအောင်နော်အကုန်လုံးဒီအောင် select ဖြစ်နေရမယ်ဒီပေါ့နော်ဒီစလုံးအကုန်လုံးဒါအကုန်ဒီမှာ select ပေးမယ်နော် select ပေးပြန်တယ်ဒီမှာ mouse နဲ့တစ်ချက်နေလိုက်ပြီးဒီမှာအယောင်တွေအများကြီးပြောင်းလိုက်ရနော်ကိုကြိုက်တဲ့အယောင်လေးကိုဒီမှာအဝါရောင်ပေါ့နော်ဒီဘေးကဘောင်လေးကိုလည်းအယောင်လေးဒီမှာချက်လို့ရနော်ကြိုက်တဲ့အယောင်လေးချက်လို့ရတယ်ဒီမှာ
ကြိုက်တဲ့အယောင်လေးထည့်ကြဒီစလုံးတွေကိုလည်းကိုယ့်ကိုကြိုက်တယ်လို့မနော်ပြင်လို့ရတယ်ဘေးကအယောင်တွေကိုဒီမှာထည့်ခြင်းထည့်ပါမထည့်ခြင်းရှင်မှာအယောင်လုံးဝမထည့်ဘူးနော်ဟုတ်ပြီနောက်တစ်ခါဒီစလုံးတွေကိုဒီဘောနော်ဒီ format နဲ့ကနေလဲပြီးတော့ဘေးကဒီမှာဘောင်းလေးအများကြီးကိုလည်းဒီမှာဝင်ပြီးတော့ရွေးလို့ရပါတယ်ကြိုက်တယ်လို့လုပ်လို့ရတယ်နော်ဒီမှာလည်းအများကြီးလုပ်လို့ရတယ်နော်ဒီဟာတွေကိုကြိုက်တဲ့အရင်ဘောင်းလေးမကြိုက်တော့ဘူးဆိုဒီမှာဝင်လိုက်ပဲဝင်လဲပြီးတော့ဟောဒီမှာ format shape ထဲကနေပြီးတော့သွားပြီးတော့ဒီအယောင်ဒီ no ပေးလိုက်ခြင်းဒီမှာဒီဘေးကအယောင်ပြောက်ပါမနော်ဒီမှာအတွင်းထဲအယောင်ပြောက်တယ်ဒီဘောင်းမှာပြောက်ချင်လို့ရှိရင်ဟောဒီမှာ line မှာရှိတယ် line color မှာဒီမှာ no လို့ပေးလိုက်လို့ရှိရင်ဒါပေါင်မှာပြောက်ပါနော်ဒါကို effect ထည့်မယ်ဆိုရင်လည်းခုနကတိုင်းပြန် effect ကလည်းကြိုက်တယ်လို့ထည့်လို့ရတယ်နော်ကိုလိုချင်တဲ့ effect တွေကိုဒီမှာအများကြီးထပ်ပြီးတော့ပြောင်းလို့ရတယ်အဝိုင်းပုံလေးဆိုလို့ရှိရင်အဝိုင်းပုံလေးပြောင်းလို့ရကိုကြိုက်တဲ့ပုံလေးကိုဒီမှာကြိုက်တယ်လို့ပြောင်းလို့ရပါတယ်ဒါဆိုရင်ဦးဇင်းတို့ဒါတော်တော်လေးကိုဒါဆိုစလုံးနေလဲဒါပြောင်းတက်သွားပါပြီဒီသဘောတရားတွေဒါဆိုသိပါလို့ရှင်ဒါအများကြီးလောက်တက်သွားပြီပေါ့နော်ကိုစိတ်ကူးရှင်ရှိတယ်လို့ဒါထွင်လို့ရပါပြီအဲဆိုဒီနေ့သင်ခန်းစာကိုဒီမှာပဲနားလိုက်ကြရအောင်နောက်နေကြမှာဦးဇင်းအခြားသင်ခန်းစာလေးကိုထပ်မံပြီးတော့တင်ပေးပါမယ်